ဒီကိုရင်လေးကိုဖုံးဖို့ရှိလူခဲ့ပါလားတပည့်တော်မာရတဲ့နှလုံးဟာလူခံနေတာလားဖေဟာစပြီးတော့ကိုအောင်နေပြီးတော့လာပြီးတော့ဥပါဒံဆိုပြီးတော့ကောင်းအောင်ရှိုက်မယ်အမရဲ့တရားသဘောတရားသဘောလဲပါတယ်ပေါ့နော်ဆိုပြီးတော့သူကလာပြီးတော့ပြောတဲ့အချိန်မှာအဲဆက်ဝင်ခန်းပါမဲ့ဆက်ဝင်ခန်းအမနေရ3-4ခန်းပေါ့3-4ခန်းဟာကိုအောင်ကျမ3-4ခန်းဆိုတော့အဲ့လိုမျိုးအဆင်မပြေဘူးပေါ့ကျမကိုနည်းနည်းလောက်တိုးပေးပါလားလို့အခန်းလေးတိုးပေးပါလားနောက်ပြီးတော့လည်းတိုးလို့ရတဲ့အနေထားမှလည်းရှိရလေဆက်လေးကိုကြည့်ရတော့ဆိုเออหูล่ะหูล่ะอม่าเรอะห่าဆိုရင်ကျွန်တော်တိုးပေးမယ်အေးအဲ့ဆိုရိုက်ကြမယ်ဆိုရိုက်ရိုက်ရိုက်နဲ့ပထမနေ့မှာတည်းသူက feeling လာပြီးတော့3-4 scene ကနေပြီးတော့အခုအမပါတာဟိုပေါ့12 scene ပေါ့12 scene ထစ်ဖြစ်သွားတာကိုရင်လေးနဲ့ကတော့ဖဲ့အိမ်မလို့ဒါပေမဲ့တိုးလိုက်ရတဲ့အကြောင်းရင်းနေမှာလဲဟိုဘယ်လိုပြောရမလဲဇက်နဲ့ဟိုကာယံမညီရင်ဘလို့မှတိုးလို့မရအောင်လीအဲ့တော့ဇက်နဲ့တဟဇာတာဖြစ်တဲ့အတွက်သူစဉ်းစားနေသူ feeling လာတဲ့ခါကြတော့ပေါ့เนาะအမတို့ဘယ်နှစ်ရက်တုန်း3ရက်တစ်ယောက်ကို4ရက်လောက်ရိုက်လိုက်ရတာပေါ့4ရက်လောက်ကိုအဲ့လိုမျိုးနှင်းညာနှင်းညာရိုက်လိုက်ရတယ်အကွင်စီးနေတယ်ကိုဖြားပါသည်ဒံဥပါဒဆွေလန်ကြောင့်ပြူရင်တောင်းစုကမောကလီနာဝင်ရစီးကျင်တာကျောင်းတော်ဆက်မတက်ကျင်တော့ကိုရင်စီးကျင်တာမထွက်ကျင်အမေကရောဂါနဲ့ဆိုတော့ထွက်ပေးလိုက်ရသူစိတ်ကျန်းတာအမအဲ့ကားလေးမှာအဲ့လိုမျိုးပေါ့နော်လမိုင်းကတ်တယ်လို့ပဲပြောမလားမသိဘူးနောက်ပြတော့လေကိုကလည်းတားပေါ့နော်တားမွေးထားတဲ့မိခင်ဆိုတော့အခါကျတော့ဟိုကိုရဲ့တရုပ်ဆောင်မှုအပိုင်းမှာပို့ပြီးတော့စိတ်နှစ်လို့ကောင်းသွားတာပေါ့နော်ကိုသားဆိုရက်ဟာကိုစိတ်ထက်မှာတွင်းထားပြီးတော့လေအနိခင်သားရောတနာတာရောသူလည်းရမ်းပြင်မှန်းတာသူ့မှာလည်းတားတိမိရှိတော့အဲ့လိုဆုံးချုံရရင်ဦးလည်းဝမ်းနေပါပဲအဲ့တော့တနာပါဥပဒံကြောင့်ဥပရောက်တယ်ဆိုတာဘယ်လိုပြောရမလဲလူတွေဟာဆွဲလန်းမှုတစ်ခုခုကိုအရန်ဆွဲလန်းသွားရင်အဲတစ်ခုခုဖြစ်တယ်ဆိုတဲ့ဟာကိုတာတကာလေးပြတာပေါ့နော်အဲ့တော့နန်းစုဆိုရင်လည်းဒါဟိုသူ့ရဲ့ဖုန်ကြီးဆိုတဲ့အနေနဲ့ပေါ့နော်သူ့ရဲ့ဖုန်ကြီးလေးဦးစင်းလေးသူဦးစင်းလေးမှဦးစင်းလေးကျန်တဲ့လူတွေဆိုဟိုဟာမဖြစ်ဘူးအဲ့လိုအစွဲတွေပေါ့အမဆိုရင်လည်းအဲ့လိုမျိုးပေါ့ဟာငါသားမှငါသားဆိုတဲ့အစွဲတွေပေါ့နော်အဲ့ဒါကြောင့်နောက်ဆုံးလဲကြလဲကြတော့ဒီဥပဒံကြောင့်ဥပဒေရောက်တယ်ဆိုတဲ့ဟာလေးကိုဒါတရားသဘောလေးနဲ့အညီပေါ့နော်ဒါလူတွေကို message ပေးထားတာပေါ့ရပါတယ်အမကတော့ဗီဒီယိုဖိုင်ကြည့်ရတယ်အမကအဲ့ဟာငကစားချပြီးတော့ပြန်လာလိုက်တာပေါ့နော်ပြန်လာလိုက်တဲ့အခါကျတော့နောက်ကျမှအဲ့ဥပဒံဆိုတဲ့ page ကနေပြီးတော့အော်အဲ့ထက်မှပါဝင်တဲ့တရုပ်ဆောင်ကောက်ကလေးလေးတွေပါတာဟိုဟိုလူငယ်လေးတရုပ်ဆောင်နေလေအဲ့ကောင်လေးတွေကောင်မလေးတွေပါတာတော့ခါကျအဲ့ကောင်မလေးတယောက်ကိုဝင်စီးပြီးတော့ဆိုတော့ဟိုဒါတွေကနော်မယုံလို့လည်းမရပါဘူးရှင့်ဟုတ်ပါဥပဒံဥပဒံကောက်လာကြည့်ရပါလို့အရန်လည်းကောင်းပါရဲ့ရိုက်ထားတဲ့ထိုင်တာလည်းရမ်းတော်ပါတယ်ပါဝင်တဲ့ပြုဆောင်ရင်လည်းရမ်းတော်ပါအကောင်းဆုံးဖြစ်မယ်လို့ယုံကြည်ပါဇာရဲ့ပရိသတ်တွေအားလုံးလည်းပေါ့ဒီဥပဒံဆိုတဲ့ကားဟာအခုလာမဲ့မေလ17ရက်နေ့မှာယုံတင်ပါတော့မယ်လို့လာပြီးတော့အားပေးကြပါအောင်လို့ကြီးတင်ကြီးတိုက်တဲ့ပေါ့နော်မိသားစုတိုင်းကြီးတင်တိုက်တဲ့ကားလေးတကားပါလို့လည်းပြောချင်ပါတယ်ရှင်